မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့ဂျွန်လ23ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်အတွင်းမှာရှိတဲ့တရုတ်နယ်စပ်ကမ်ပိုက်တီကဒေသခံတွေဟာတိုက်ပွဲဖြစ်လာရင်တင်းချောင်းနိုင်ဖို့နယ်စပ်မှာယာယီတဲတွေထိုးထားကြပါတယ်။ခရီးနီပြည်လွိုက်ကော်မြို့နယ်အရှိတ်ချမ်းကိုထပ်ပြော့ရောက်လာတဲ့စစ်ဘေးရှောင်တွေအတွက်နေရာထိုင်ခင်းအမိုးကနဲ့စားနပ်ရိက္ခာအကူအညီတွေလိုအပ်နေပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းကုခိုင်မြို့နယ်ကရမီရဖရိနဲ့ပူးပေါင်းပြီးတော့ဖွင့်လှစ်ထားတဲ့ Christian Education Center CEC ကျောင်းမှာဒီနှစ်ကျောင်းသားဥယျာဉ်ဘာလို့တိုးများလာတာပါလဲစစ်ကောင်စီရဲ့ရေတက်ကနေပြစ်ခတ်နေတဲ့အတွက်တင်းနှသာရီတိုင်းရေဖြူကဒေသခံတွေတင်းချောင်နေရယုံသာမကဘာရီကိုစိုးရိမ်နေကြပါတယ်ကချင်ပြည်စင်ပေါ်မြို့ကနေရက်ပြန်စစ်ရှောင်တွေကပိတ်ထားတဲ့လမ်းတွေဖွင့်ပေးဖို့ဘာလို့တောင်းဆိုနေတာလဲဆိုတာနဲ့မူပြည်နယ်မှာစစ်ကောင်စီရဲ့လက်နက်ကြီးနဲ့ရန်တမ်းပြစ်ခတ်မှုတွေကြောင့်အရက်သားတွေဘလောက်ထိထိခိုက်ဒေဆုံးခဲ့တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါတိုက်ပွဲဖြစ်ပွားလာခဲ့ရင်တင်းရှောင်းနိုင်ဖို့အတွက်ကမ်ပိုက်တီမြို့ကဒေသခံတချို့ဟာတရုတ်နယ်စအနီးမှာကြိုတင်နေရယူပြီးယာယီတဲတွေဆောက်လုပ်ထားနေကြတယ်လို့ဒေသခံတွေကပြောပါတယ်လက်တလုံးမှာတော့ဝိုင်းမော်စဒုံကမ်ပိုက်တီလမ်းမပေါ်မှာ KIA ကနေစခန်းတိန်တိုက်ပွဲတွေဆင်နွှဲနေတာဖြစ်ပြီးမြို့ထဲပတ်အထိတိုက်ပွဲဖြစ်ပွားလာမှာကိုစိုးရိမ်တာကြောင့်တရုတ်နယ်စနေရနီးနားမှာယာယီတဲတွေဆောက်ပြီးကြိုတင်ပြင်ဆင်နေကြတယ်လို့ဒေသခံတယောက်ကမြစ်ကြီးနားတင်ကြတယ်ကိုပြောပါတယ်တာဝန်ရှိလူကြီးတွေကတင်းရှောင်ရမယ်လို့တင်းထုတ်ပြန်တာတွေတော့မရှိသေးပေမဲ့ဒေသခံတွေအနေနဲ့တော့စိုးရိမ်တာကြောင့်ကြိုတင်ပြင်ဆင်နေကြတာဖြစ်တယ်လို့လည်းဆိုပါတယ်ခရီးနီပြည်လွိုက်ကော်မြို့နယ်အရှိတ်ချမ်းကိုထပ်ပြီးရောက်လာတဲ့စစ်ဘေးရှောင်တွေအတွက်နေရာထိုင်ခင်းအမိုးအကာနဲ့စားနပ်ရိက္ခာအကူအညီတွေလိုအပ်နေတယ်လို့စစ်ရှောင်တွေကပြောပါတယ်အဲ့ဒီစစ်ရှောင်တွေဟာပြီးခဲ့တဲ့မေလကရောက်ရှိလာကြတာဖြစ်ပြီးလက်ရှိမှာမိုးရသည့်ကာလဖြစ်တာကြောင့်အမိုးအကာတွေအရေးပေါ်လိုအပ်နေတယ်လို့စားနပ်ရိက္ခာလည်းလိုအပ်နေတာလို့ဆိုပါတယ်တိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်လာတဲ့စစ်ပေးရှောင်တွေကတော့လွိုင်လင်လေးရေဖြူနနတ်တော့နဲ့အဲ့ဒီအနီးနားမှာရှိတဲ့ရွာတွေကဒေသခံတွေဖြစ်ပြီးလူဦးရေ2000ဝန်းကျင်ရှိတယ်လို့အကူအညီပေးနေသူတွေကပြောပါတယ်စစ်ပေးရှောင်လာတာတလကျော်ရှိနေပြီဖြစ်ပေမဲ့နေထိုင်ရေးအတွက်ခက်ခဲနေစေဖြစ်တယ်လို့ရွာကနေထွက်ပြေးလာချိန်ကလေးကအသုံးဆောင်ပစ္စည်းတွေမပါလာတာကြောင့်အကူအညီတွေလိုအပ်နေတယ်လို့ဆိုကြပါတယ်တောင်မြူတာလူမြောက်ရေတပ်တော် TNL ကဖန်စီတာတဲ့လာရှုံမြို့နယ်ပန်ရှော်ရွာအုတ်ချုပ်ရေမှူးဦးလွန်တိုင်ကိုအ мян ဆုံးလုပေးဖို့ဒေသခံတွေတောင်းဆိုနေကြပါတယ်။ရှမ်းပြည်မြောက်ပိုင်းလာရှုံမြို့အရှိတ်ဘက်မန်းရော်နီပန်ရှော်ရွာအုတ်ချုပ်ရေမှူးဦးရှလောလွန်တိုင်ကိုဇွန်လ9ရက်နေ့ည9:00အချိန်ခန့်မှာ TNL တပ်ဖွဲ့ကနေအင်ကနေမိုင်းကျက်စခန်းဘက်ခေါ်ဆောင်သွားတာဖြစ်ပါတယ်။တက်စီချိန်ထိပါကြောင့်ဖန်စီထားတယ်ဆိုတာမသိရသေးဘူးလို့ပန်ရှော်ရွာခံမျိုးတမင်းတယောက်ကကချင်တင်းဌာနကိုပြောပါတယ်။ဒေသခံတွေပြောပြချက်အရဇွန်လ9ရက်ညပန်ရှော်ရွာအုတ်ချုပ်ရေမှူးအိမ်မှာရွာကစာတင်ကြောင်းနဲ့ပတ်သက်ပြီးစီဝေးတစ်ခုလုပ်ပြီးတဲ့နောက်ရွာလူကြီး၄ယောက်နဲ့အတူရှိနေချိန် TNL တပ်ဖွဲ့ရောက်လာပြီးအိမ်ကိုရှာဖွေစစ်ဆေးတာတွေပြုလုပ်ခဲ့ပြီးတော့အုတ်ချုပ်ရေမှူးဦးလွန်တိုင်ကိုဖမ်းဆီးထားတာဖြစ်ပါတယ်စကိုင်းတိုင်းမုံရွာမြို့နယ်အနောက်မြောက်တိုင်းစစ်ဌာနချုပ်အနီးမှာတပ်ဆွဲထားတဲ့စစ်ကောင်စီရဲ့ရှေ့တန်းကာကေးစခန်းတစ်ခုကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ပါတယ်။အင်အား40ဝန်းကျင်တပ်ဆွဲထားတဲ့အဲ့ဒီရှေ့တန်းကာကေးစခန်းကိုဇွန်လ17ရက်နေ့ညမှာပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးမိနစ်30အကြာမှာပဲစခန်းတစ်ခုလုံးကိုအပီးသက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။တိုက်ပွဲထဲမှာတော့စစ်ကောင်စီဘက်ကအယောက်20ကျော်သေဆုံးပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့စခန်းကနေစွန့်ခွာထွက်ပြေးသွားတာကြောင့်အပိသက်သိမ်းယူနိုင်ခဲ့တာလို့ဆိုပါတယ်။ဒါအပြင်စစ်ကောင်စီတပ်သား9ယောက်ကိုစစ်တုံးပန်းအဖြစ်ဖမ်းဆီးရမိထားတဲ့အပြင်လက်နက်ခဲယမ်းတွေကိုလည်းသိမ်းဆီးရမိထားတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
ဆက်ပြီးသတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ။ရှမ်းပြည်နယ်မြောက်ပိုင်းကုခိုင်မြို့နယ်ထဲကယမိယက်ဖရီနဲ့ပူးပေါင်းပြီးတော့ဖွင့်လှစ်ထားတဲ့ Christian Education Center CEC ကျောင်းမှာဒီနှစ်ကျောင်းသားဥယျာဉ်တိုးလာတာကြောင့်စာသင်ခန်းနေရာအခက်အခဲတွေနဲ့ကြုံနေရတယ်လို့ဆိုပါတယ်။ကချင်သတင်းဌာနကအခုမှတွဲကပြပြထားပါတယ်။ဒီကျောင်းကိုစတင်ဖွင့်လှစ်ခဲ့တဲ့အချိန်ကစာပြမနစ်ကအထိကျောင်းသားဥယျာဉ်တရားဝန်ကျင်ထိတာရှိခဲ့ပေမဲ့2024-2025ပညာသင်နှစ်မှာတော့ကျောင်းသားဥယျာဉ်900လောက်ထိတိုးလာတာကြောင့်စာသင်ဖို့နေရာထိုင်ခင်းအခက်အခဲကြုံနေတယ်လို့ကျောင်းကော်မတီအဖွဲ့ဝင်တွေကခန်ကြီးတည်တင်းဌာနကိုပြောပါတယ်။မင်းရကတော့ကျောင်းကအခက်အခဲဖြစ်နေတယ်။ကျွန်တော်တို့တပတ်အတွင်းမှာပဲဘယ်မှာဘလို့တင်ကြမယ်ဆိုတာပြင်ဆင်လိုက်နိုင်တော့ကျောင်းကန်းတွေကဆက်လူနေတယ်။ကျွန်တော်ခမန်းထားတာကကျောင်းသားဥယျာဉ်300ကျော်400တောင်မရောက်တော့ဘူးလို့ထင်ပြီးအဲ့လောက်ရှာပဲကြောင်းကန်းစီစဉ်ထားတာအခုက900လောက်ရောက်လာတော့ကြောင်းကန်းအခက်ကြုံနေရတယ်ဘောကတဲ့ကိုချင်းနေရမှာစာရမ်းတူဝတဲ့ကောကြောင်းကောကအဲရာချက်ဖောလက်ကပ်ချက်မှတ်ဝါဘောရဲရတာကွန်ကကလာနဲ့နိုင်ငံရဲ့အခြေအနေအမျိုးမျိုးကြောင့်ကလေးတွေပညာရေးနောက်ကျသွားမှကိုစိုးရိမ်တဲ့ကြောင်းသားမိဘတွေနဲ့ကချင်ရိုးရာရင်ကျင်းမှုအဖွဲ့အပါအဝင်အသင်းတော်အဖွဲ့အစည်းနဲ့ဒေသအတွင်းရှိ CSO အဖွဲ့အစည်းတွေပူးပေါင်းကကုခိုင် CEC ကျောင်းကိုပြီးခဲ့တဲ့2022ခုနှစ်ကနေစပြီးဖွင့်ခဲ့တာပဲဖြစ်ပါတယ်။လက်ရှိ KG ကနေကိုတန်းတီကိုဆစ်ဆောင်စကန်ကုခိုင်ဆစ်ဘေးဆောင်စကန် KBC ကမ်ဝမ်ကနေလွတ်တဲ့နေရာမှာနေရထိုင်ခင်းပြင်ဆင်ပေးပြီးတင်ကြားနေရပြီးဆယ်တန်းကနေ12တန်းကိုတော့ကုခိုင် KDC ဓမ္မကောလိပ်ကျောင်းဝင်းဘက်နေရပြင်ဆင်ပေးကကျောင်းသားပြည်စီထိုင်ခုံတွေလိုအပ်နေတယ်လို့ဆိုပါတယ်။လက်ရှိကျောင်းသားပေါင်း900ခန့်နဲ့ဆရာဆရာမပေါင်း30ဝန်းကျင်ရှိပြီးဂျွန်လာဆေးရနေကစာပြေကြောင်းဖွင့်နေပြီးဒီကြောင်းမှာလူမျိုးပါတာမှရွေးဗမာရှမ်းကိုရခပလောင်ကချင်စတဲ့တန်ရင်သာပေါင်းစုံကကလေးတွေအားလုံးကိုလက်ခံတာဖြစ်ပြီးကိုခိုင်မျိုးနဲ့ချက်ကလူမျိုးပါတာပေါင်းစုံကကလေးတွေအားလုံးတက်ရောက်တင်ကြားနေပြီလို့ဆိုပါတယ်။ကျောင်းမှာနေကတည်းကလေးကကလေးတွေကိုဗစ်နိုင်ငံရဲ့အခြေအနေမျိုးမျိုးကြောင့်ကျောင်းရက်နာလက်ရတဲ့ကလေးတွေအများများလာတော့အဲ့ဒီကလေးတွေအားလုံးကျောင်းတက်နိုင်ရည်ရွယ်ပြီးလူမျိုးမျိုးပါတာမရွေးအားလုံးတက်ရောက်နိုင်အောင်ကျောင်းဖွင့်လိုက်ရတာဖြစ်ပါတယ်။DNL ဘက်ကတော့အခြားလာပိတ်ပင်တာတွေနောက်ဆက်တာတွေတော့မလုပ်ဘူး။ကျောင်းနေရာတောင်းတာမပေးတာတွေပေါ့။လက်ရှိကျောင်းအတွက်ကျောင်းနေရာကိုအရင်ကကုခေခရိယံအတင်းတော်ဖွင့်လက်ထားတဲ့သာသနာကျောင်းကိုပေးဖို့ DNL ထံတောင်းဆိုထားပါတာရှိပေမဲ့လည်းကျောင်းနေရာမပေးသေးလို့အခက်ကြုံနေရတယ်လို့ဆိုပါတယ်။စစ်ကောင်စီရဲ့ရေတက်ကနေပြစ်ခတ်နေတဲ့အတွက်တင်းနှသာရီတိုင်းဒေသကြီးရေဖြူကဒေသခံတွေဟာတိတ်ဆောင်နေရဆဲဖြစ်ပြီးစစ်ကောင်စီတပ်သားတွေကတော့ရွာထဲမှာဘလိုမျိုးလှုပ်ရှားနေတယ်ဆိုတာကိုလွတ်လပ်သောမုံသတင်းအေဂျင်စီကနောင်ဝတင်ဆက်ထားပါတယ်။တင်းနှသာရီတိုင်းဒေသကြီးရေဖြူမျိုးနယ်မှာရှိတဲ့ကြေရွာထဲကိုပြီးခဲ့တဲ့ဂျွန်လ9ရက်နေ့မှာစစ်ကောင်စီရဲ့မော်တော်ဝတီရေတက်ကနေလက်နက်ကြီးနဲ့ပြစ်ခတ်နေတဲ့အတွက်ဒီကနေ့အချိန်ထိကိုထော့ပြေးတန်းရှောင်နေရဆဲဖြစ်တယ်လို့ရေဖြူဒေသခံတွေကဆိုပါတယ်။အဲ့ဒီဖြစ်ခတ်မှုဖြစ်ပေါ်ပြီးတဲ့နောက်ပိုင်းမှာရေဖြူမျိုးနယ်မှာရှိတဲ့ရဖူးကျေးရွာ၊တာယာမွန်ကျေးရွာနဲ့ရဖူးသစ်ကျေးရွာကနေဒေသခံတွေရာကျော်တိတ်ဆောင်နေရဆဲဖြစ်တယ်လို့ရေဖြူဒေသခံလူငယ်တူကအခုလိုပြောပါတယ်။အကောဝဟန်ကံမော်ဒယ်ပေါင်းမိသားကကမြန်ဆုကဒီဟန်ကပချမ်းမှာတိတ်ဆောင်နေကြတာဒီတချို့ကြတော့ဒီတိချီတဲ့ဘက်ကိုတွားကြတာများတယ်။စပီကန်နေကစပြီးတော့ဒီထပ်ပြေကောင်းတယ်။ဒီရွာမှာလည်းဂျန်တဲ့လူတွေဂျန်ခဲ့တယ်ပဲ။ဒါမှမဟုတ်ရင်တအားလောက်ဂျန်ခဲ့တာပေါ့နော်။ဒီရွာမှာကြတော့လဲစီကုံစီတတ်သားတွေကောင်းလုံးနေရာယူထားကြတာတွေ့ရတယ်။ဒါပြင်စစ်ကောင်စီရဲ့တပ်ကနေပြစ်ခတ်လိုက်တဲ့လက်နက်ကြီးကြရပောက်ကွယ်မှုတွေကြောင့်တရက်ခန်အုပ်ထက်မနေတည်ဆုံသွားခဲ့ပြီးတော့လက်ရှိအချိန်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကအင်းအလုံးရင်းနဲ့ဝင်ရောက်နေတဲ့ပြင်ကိုကြေရော်တွင်မှာတရက်ခံတို့ရဲ့နေအိမ်မှာစခန်းချနေတိုင်းနေတယ်လို့ဆိုပါတယ်စစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်တွေကိုပြန်လဲထိုးစစ်ဆင်မယ်လို့မှုန်တင်းတားကြီးတော်လိုင်းရဲ့တပ်ဖွဲ့တွေထောက်ပြန်ထားတာရှိတဲ့အတွက်တိုက်ပွဲပြင်းထန်မှာကိုတရက်ခံတွေကစိုးရိမ်နေတယ်လို့လည်းဆက်လက်ပြောထားပါတယ်ခုဆိုရင်ဒီထောက်ပြန်ချက်ထောက်ထားတာကသာတွေ့နေတယ်ဒီတစ်ဖက်တိုက်ပွဲပူပြီးတော့ပြန်ပြင်းထန်လာမယ်ပေါ့နော်တကယ်ဖြစ်လာမှာကိုလည်းတွေ့နေတာဒီတချို့ကြတော့သူ့ရဲ့ကိုယ်အိမ်တွေကိုရွှေ့နေကြတာလည်းရှိတယ်ခြေတွေကသတိဉာဏ်သေးတော့ပြန်ချင်ပေမဲ့လည်းမပြန်ရေးကြဘူးပြီးခဲ့တဲ့ဂျွန်လာကိုရနေမှာရေမြွနယ်နဲ့တနင်္သာရီတိုင်းဒေသကြီးကိုဆက်သွယ်ထားတဲ့ရေထွေလမ်းပိုင်းကိုတိုက်ပွဲအချိန်မရွေးဖြစ်ပေါ်လာနိုင်တဲ့အတွက်ပြည်သူတွေကအရေးကြီးကိစ္စကနေလွှဲပြီးတော့အထုံးမပြုကြဖို့ကိုတော်လိုင်းရေးတပ်ဖွဲ့တွေကနေထောက်ပြန်ထားပါတယ်ရှင်
ကချင်ပြည်မြစ်ချနာမြို့နယ်စင်ဘူမြို့ကဆစ်ဆောင်သွားကြတဲ့ဒေသခံ90ရာခိုင်နှုန်းလောက်ကမြို့ကိုပြန်လာကြပြီဖြစ်လို့ပိတ်ပင်ထားတဲ့မြို့အဝင်အထွက်တွေကိုဖွင့်ပေးစေလိုတယ်လို့ဒေသခံတွေကပြောပါတယ်အသေးစိတ်ကိုတော့မြစ်ချနာသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်လန်ဒန်ရှောက်ကိုစစ်ကောင်စီကပိတ်ထားတဲ့အပြင်ပြည်သူ့ကာကွယ်ရေးချက်ဖွဲ့ PDF နဲ့ကစွလက်ရေးတမတော် KIA ကလည်းမြို့အဝင်ထွက်လန်းတွေကိုပိတ်ပင်ထားတာကြောင့်ဒေသခံပြည်သူတွေဟာကုန်စည်နှုန်းမြင့်တက်မှုထံတွေကြုံနေရတယ်လို့စင်ဘိုဒေသခံသူကပြောပါရယ်မြို့ဒေသတောင်းဝင်မြေကအခက်ခဲလာတာလေအခုတောင်းတူတွေလည်းတော်တော်များအခုဆက်ကြကြိုးကြတယ်မော်ဆိုဒီလမ်းပန်းခက်တွေအဲ့လိုပြန်နေကြအောင်ဆိုအခုဆက်ဆက်တူးကြည့်ရခြင်းလဲကြီးရတာအမြင်တော့တယ်အရင်ကမချနာစံပေါ်အမြန်ရရင်လိုက်နေစရှိရတဲ့အတွက်စက်သုံးစီနဲ့တခြားစားတောက်ကုန်တွေကိုအလွေတကူရရှိနိုင်ပြီးအဆင်ပြေပြေဝေယူသုံးဆွဲနိုင်ခဲ့ကြတယ်လို့ဒေတာခန်တွေကပြောပါရယ်။ဒါပေမဲ့တိုက်ပွဲဖြစ်တဲ့နောက်အဲ့ဒီရင်လိုက်ကိုရန်နာလိုက်တဲ့အပြင်ကုန်လမ်းဘက်ကလည်းလုံးဝသွားလောက်ခွင့်မရှိတော့တာကြောင့်ကုန်ပစ္စည်းပြက်လက်မှုတွေကျုံနေရတာလို့ဆိုပါရယ်။စံပေါ်ဒေတာခန်အများပိုင်းဟာကလေးတွေကိုမြို့ပေါ်မှာကြောင်ထားဖို့မတန်နိုင်ကြသလိုမိသားစုစားဖို့နေရေးကြောင့်ကြာကြာရပ်တည်နေထိုင်ဖို့လည်းမလိုကူတာကြောင့်နေရပြန်ခဲ့ကြတာဖြစ်တယ်လို့လည်းဒေတာခန်ကဆက်လက်ပြောပါရယ်။လူ plan လုပ်ချင်ရတာကိုယ်ကရေခိုင်နှုန်းတော့အကူရောပြန်ရောက်နေကြပါတယ်။ရေခိုင်နှုန်းတော့ပြောတာတတိစိတ်မချလို့တတိမြင့်အမြင်ရှိတဲ့ဟာအဲ့ဒါတော့ဘယ်တော့တောင်းထားပြီးမှဆောင်နေကြတဲ့ပုံစံ။ဟိုကတာပတောင်းလမ်းဘက်ကနေဟွန်ဒါဆက်လီတွေကတဆင်စင်မိုဘက်ကိုကွန်ပစ်စီအနေငယ်စီတည်ယူနေရတာကြောင့်ကုန်စည်နှုန်းတွေမြင့်တက်နေတာဖြစ်ပြီးတက်စီတကလန်2,500ကျပ်ဝန်းကျင်နဲ့ဒီစီတကလန်2,000ကျပ်လောက်ထိရှိနေတယ်လို့ဆိုပါရယ်။ကရင်ပူပေါင်းချက်ဖွဲ့တွေဟာစစ်ကောင်စီရဲ့အစံပုံမျိုးဆောင်တက်ကိုတင်ပိုင်နိုင်ဖို့ဒီနှစ်စာပိုင်းလောက်ကတည်းကနေထုတ်ဆက်တက်ခိုက်ခဲ့တာဖြစ်ပြီးဒေတာခန့်တွေလည်းဖေဖော်ဝါရီလဒုတိယပတ်လောက်ကနေတင်ဆောင်ခဲ့ရတာဖြစ်ပါတယ်။မျိုးဆောင်တက်ကိုပြီးခဲ့တဲ့ဧပြီလ28ရက်နေ့မှာအပိသက်တင်ပိုင်နိုင်ခဲ့ပြီဖြစ်ပေမဲ့လက်ရှိအချိန်ထိတင်ငိမ်မှုမရှိသေးတဲ့အတွက်ဒေတာခန့်တွေဆိုရင်းနေရစေဖြစ်တယ်လို့လေရင်ပြောင်းဝေမှုတွေလည်းရှိနေသေးတယ်လို့သိရပါတယ်။မွန်ပြည်နယ်မှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်ပြီးခဲ့တဲ့မေလတလရဲမှာပဲအယက်သားပြည်သူ73ယောက်သေဆုံးခဲ့တယ်လို့လကွန်းအိမ်စာစင်ရဲ့မွန်ဒေသလူခွင့်ရဲ့အစီရင်ခံစာမှာဖော်ပြပါရယ်တန်လွင် time ကအေမီဆန်ကသတင်းပေးပို့ထားပါရယ်ဒါအပြင်ကလေး9ဦးပါဝင်အယက်သားပြည်သူ42ဦးတိကျတဲ့ရန်ရရှိခဲ့တဲ့အပြင်လက်နက်ကြီးကြောင့်အယက်သားနေအိမ်အလုံး50ကျော်ပျက်စီးခံရတဲ့အထဲမှာတထုံမြို့နယ်ကအများဆုံးဖြစ်ပါရယ်မွန်ပြည်နယ်တွင်လူခွင့်ရေးချိုးပေါက်ခံရမှုအခြေအနေတွေဟာအခုနှစ်မှာဆူဆူရွရွဖြစ်လာပြီးလက်နက်ကြီးရန်တမ်းပစ်ခတ်မှုဟာလူခွင့်ရေးချိုးပေါက်ခံရမှုအခြေအနေကိုဆိုးရွားစေတဲ့အဓိကအကြောင်းရင်းတစ်ရပ်ဖြစ်ပါတယ်။၎င်းအိမ်စင်ကစားထုတ်ဝေတဲ့ရမညဖက်ဒရယ်အင်အားစုသစ်တာဝန်ခံမင်းတန်လွင်ကလက်နက်ကြီးကြောင့်မွန်ပြည်သူတွေဟာစိုးရိမ်ပူပန်မှုနဲ့သွာလာနေတိုင်းအိတ်ဆက်နေရတယ်လို့တန်လွင်တိုင်းကပြောပါတယ်။ပြည်သူတွေနဲ့ဒီအသက်အိုးအိမ်နေဘလောက်ထိဒီချင်းချောက်ခံနေရလဲဆိုရင်ဒီကိုအိမ်မှာကိုနေရင်းနဲ့တောင်ဒီအချိန်မီးလက်နဲ့ကြီးကလို့မဟုတ်နော်ပြုတ်ကျနိုင်တယ်။ခြံကိုသွားနေရင်းနဲ့လမ်းသွားနေရင်းနဲ့လည်းဒီလက်နဲ့ကြီးကအချိန်မီးကိုရဲ့ခေါင်းပေါ်ကိုရဲ့ဘေးနားအနီးနားပြုတ်ကျနိုင်တဲ့အနေအထားမျိုးဖြစ်လာတယ်ပေါ့နော်ကျွန်တော်တို့ဒီမွန်ပြည်နယ်မြောက်ပိုင်းမှာရောဒီမွန်ပြည်နယ်တောင်ပိုင်းမှာရောဆိုတော့ဒီပြည်သူတွေကအခုလက်ရှိမှာဆိုရင်ဘယ်အချိန်ကိုစီကိုဒီလက်နဲ့ကြီးတွေရောက်လာမလဲကိုရဲ့မိသားစုဝင်တွေစီကိုလက်နဲ့ကြီးရောက်လာမလဲအမြင်နဲ့ဒီစိုးရိမ်ပူပန်မှုနဲ့ပေါ့နော်သွာလာနေထိုင်အိတ်ဆက်ရတယ်စီရေးပြင်းထန်တဲ့မြို့နယ်တွေဖြစ်တဲ့တထုံဘီလင်းကြိုက်တူကြိုက်မြို့နယ်စစ်အုပ်ချုပ်ရေးအမိတ်ကျညာခံထားရတဲ့ရင်းမြို့နယ်ကဒေသခံပြည်သူတွေဟာစစ်ကောင်စီရဲ့လက်နက်ကြီးချိန်ချောက်မှုတံကိုပိုခံစားရတယ်လို့အစိုးရကစာကဆိုပါတယ်စီရေးပြိပကပြင်းထန်လာမှုနဲ့တူစစ်ကောင်စီရဲ့လက်နက်ကြီးချိန်ချောက်မှုတွေဟာလူခွင့်ရေးချိုးဖောက်မှုကိုဆိုးရွားစေတဲ့အပြင်တစ်ဖက်မှာပြည်သူတွေရဲ့အိုးအိမ်စီးစိမ်တွေပေါ်ကြီးမားတဲ့ရက်ခတ်မှုတွေဖြစ်ပေါ်စီပါတယ်၎င်းအိမ်ရဲ့အချက်လက်တွေအရမတ်နဲ့ဧပြီလတွင်စစ်ကောင်စီဟာအများပြည်သူသွားလာတဲ့နေရာနဲ့ကြေးရွာတွေတွင်လက်နက်ကြီးနဲ့အကျဉ်80တက်မနေရန်တမ်းပစ်ခတ်မှုကြောင့်မွန်ပြည်နယ်မှာရဲသားနေအိမ်လုံးပေါင်း460ကျော်ထိခိုက်ပျက်စီးပြာကျစေခဲ့တာပါစစ်ကောင်စီတပ်ဟာစစ်အေးရအရေးနှိမ့်လာချိန်မှာရဲသားပြည်သူတွေကိုအဓိကပြစ်မှတ်ထားတိုက်ခိုက်တာပြည်သူပိုင်အိုးအိမ်စီးစိမ်တွေကိုခိုးယူလူရက်တာဖျက်ဆီးတာစတဲ့ကြမ်းဖက်လုပ်ရက်တွေကိုရေကျက်ရှိရှိကျူးလွန်နေတာလို့လကွန်းအိမ်ရဲ့အစင်ကစားကဖော်ပြထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။